အိန္ဒိယဝန်ကြီးချုပ်နာရန္ဒရာမိုဒီနဲ့သူအစိုးရကမြန်မာစစ်တပ်အတွက်မိတ်ဆွေလားဒါမှမဟုတ်ရန်သူလားအင်္ဂလာပါဒုက္ခ Channel မှာကြိုးဆိုပါရစေကျွန်တော်တို့ရဲ့ Channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါးများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် Subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာမြန်မာနိုင်ငံမှာစစ်အာဏာမသိမ်းခင်2022ခုနှစ်ဖေဖော်ဝါရီလ1ရက်စောပိုင်းကာလတွေမှာတော့မိုဒီနဲ့သူ့ရဲ့အကြီးတန်းအရာရှိတွေကမြန်မာဒီမိုကရေစီပြုပြင်ပြောင်းလဲရေးတွေကိုထောက်ခံကြောင်းဖော်ပြခဲ့ပါတယ်။ဒါပေမဲ့လည်းအာဏာသိမ်းပြီးချိန်ကစပြီးမိုဒီအစိုးရရဲ့လှုပ်ဆောင်ချက်တွေကိုလေ့လာကြည့်ရင်မဲအောင်လိုင်းနဲ့သူ့ရဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအပေါ်လိုလားနေပုံကထင်ရှားပါတယ်။2020ခုနှစ်နိုဝင်ဘာလ12ရက်နေ့မှာတော့မိုဒီကမြန်မာနိုင်ငံရဲ့ထွေထွေရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့ဒေါင်ဆန်းစုကြည်နဲ့သူမရဲ့နိုင်ငံရေးပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်စီဝမ်းမြောက်ကြောင်းတင်ဆက်ကားကို Twitter ကဆင်ပေးပို့ခဲ့ပါတယ်။ရွေးကောက်ပွဲတွေအောင်မြင်အောင်ကျင်းပနိုင်ခဲ့တာကမြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့ဒီမိုကရေစီအသွင်ကိုပြောင်းရေးရဲ့နောက်ထပ်ခြေလှမ်းတစ်တည့်ရဲ့ဖြစ်တယ်လို့မိုဒီက Twitter မှာရေးသားခဲ့ပါတယ်။မြန်မာစစ်တပ်အာဏာသိမ်းတဲ့နေ့မှာတော့အိန္ဒိယနိုင်ငံကဘေးပို့တဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့တင်ဆက်ကားကရှင်းလင်းမှုမရှိခဲ့ပါဘူး။အိန္ဒိယပြည်ပရေးရာဝန်ကြီးဌာနကထုတ်ပြန်တဲ့ထုတ်ပြန်ချက်မှာတော့မြန်မာနိုင်ငံဒီမိုကရေစီအသွင်ကူးပြောင်းရေးလုပ်ငန်းစဉ်ကိုအိန္ဒိယနိုင်ငံကအမြဲတမ်းထောက်ခံအားပေးနေပါတယ်။တရားဥပဒေစိုးမိုးရေးနဲ့ဒီမိုကရေစီလုပ်ငန်းတွေကိုလက်ခံပြုလိုက်မယ်လို့ယုံကြည်ပါတယ်ဆိုပြီးဖော်ပြထားပေမယ့်အာဏာသိမ်းမှုနဲ့ပတ်သက်ပြီးရှုံချတာမျိုးမလုပ်ခဲ့ပဲမြန်မာနိုင်ငံမှာဖြစ်ပျက်နေတာတွေအပေါ်စိုးရိမ်ပူပန်တယ်လို့သာမှတ်ချက်ပြုပြောကြားခဲ့ပါတယ်။အရသာအစိုးရကိုဖျောက်ချပြီးနောက်ပိုင်းမိုဒီအစိုးရကစစ်အုပ်စုနဲ့ဆက်ဆံရေးတိုးမြင့်ဖို့လှုံ့ဆော်လာခဲ့ပါတယ်။2020ခုနှစ်မတ်လ18ရက်နေ့မှာတော့အိန္ဒိယပြည်ထရေးဝန်ကြီးဌာနကအိန္ဒိယချင်းမြန်မာနိုင်ငံကနေအာရုဏာချပရာဒေ့ရှ်မီဇိုရန်မဏိပူရနဲ့နာဂါလန့်ပြည်နယ်တွေကိုဝင်ရောက်လာတဲ့မြန်မာဒုက္ခသည်တွေကိုတားမြစ်နိုင်ဖို့တင့်လျော်တဲ့အစီအမံတွေညွှန်ကြားခဲ့ပါတယ်။အဲ့ဒီကာလအတွင်းမီဇိုရန်ပြည်နယ်မှာချင်းဒုက္ခသည်ပေါင်း1000နီးပါးရှိနေခဲ့ပြီးနောက်ပိုင်းမှာတော့ချင်းဒုက္ခသည်အရေအတွက်က1000ကျော်အထိတိုးလာခဲ့သလိုနေဆက်တလျှောက်ပိတ်မိနေတဲ့အရေအတွက်ကလည်းနောက်ထပ်3000ရှိနေခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံချင်းပြည်နယ်နေဆက်တလျှောက်မှာကြီးမားလာနေတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကျက်အတဲတွေကိုရှော့ချပစ်ဖို့နဲ့ဖုံးကွယ်ပစ်ဖို့အတွက်မိုဒီအစိုးရကနီလန်းမျိုးမျိုးနဲ့အကောင့်ထည့်ဖော်ခဲ့ပါတယ်။နိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့အစည်းတွေအနေနဲ့အိန္ဒိယနိုင်ငံမှာရှိနေတဲ့ချင်းဒုက္ခသည်တွေအပြင်ချင်းပြည်နယ်မှာရှိနေတဲ့ရွှေပြောင်းဒုက္ခသည်တွေကိုအကူအညီမပေးနိုင်အောင်မိုဒီအစိုးရကပိတ်ပင်တားမြစ်ခဲ့ပါတယ်။အမေရိကန်နဲ့တခြားနိုင်ငံတွေကိုပြောင်းရွှေ့လိုတဲ့ချင်းဒုက္ခသည်တွေအတွက်လိုအပ်တဲ့ဗီဇာထုတ်ပေးတာမျိုးကိုလည်းအိန္ဒိယပြည်ပရေးရာဝန်ကြီးဌာနကရက်ဆိုင်လိုက်ပါတယ်။နေရဆုံခွာထွက်ပြေးနေကြရတဲ့ရွှေပြောင်းဒုက္ခသည်ပေါင်း4000အထက်လိုအပ်တဲ့အမိုးအကားအဝတ်အထည်အစားအစာနဲ့တောက်ရည်တန်းအပြင်ကိုဗစ် -19 လိုအခြေခံဆေးဝါးလိုအပ်ချက်တွေကိုကူညီပေးဖို့ချင်းအမေရိကန်လူမှုအဖွဲ့အစည်းတွေကပြောဆိုနေကြပေမဲ့မိုဒီအစိုးရကပိတ်ပင်ခဲ့ပါတယ်။ထပ်ပြီးဖြည့်ဆွတ်ပြောရမယ်ဆိုရင်တော့2021ခုနှစ်နဲ့2022ခုနှစ်မတ်လ28ရက်နေ့တွေမှာကြာရောက်ခဲ့တဲ့တမ်မတော်နေအခမ်းအနားကိုအိန္ဒိယနိုင်ငံလည်းတက်ရောက်ခဲ့ပါတယ်။မိုဒီအစိုးရကမြန်မာစစ်တပ်နဲ့ပတ်သက်တဲ့အခမ်းအနားတွေကိုတက်ရောက်နေတဲ့အပြင်အာဏာသိမ်းပြီးနောက်ပိုင်းမှာလည်းမြန်မာစစ်တပ်ကိုလက်နက်တွေရောင်းချခဲ့ပါတယ်။အိန္ဒိယကလက်နက်ထုတ်လို့ရောင်းချတဲ့ Bharat Electronic Company Limited ကလည်း2022ခုနှစ်ဇူလိုင်လမှာဝေးထိန်လေကြောင်းရန်ကာကွယ်ရေးလက်နက်ရောင်းချခဲ့ပါတယ်။ Bharat Electronic Company Limited ရဲ့အစုရှယ်ယာအများစုကိုအိန္ဒိယအစိုးရကပိုင်ဆိုင်ပါတယ်။ပြီးခဲ့တဲ့နှစ်ကပဲမြန်မာနိုင်ငံကိုလက်နက်တင်ဖို့ရောင်းချတာမျိုးမဟုတ်ဘူး။ကုလသမဂ္ဂထွေထွေညီလာခံကတားမြစ်ခဲ့ပေမဲ့အိန္ဒိယဘာဝင်ဒေယုရရှာတို့ကလိုက်နာတာမျိုးမရှိခဲ့ပါဘူးမြန်မာစစ်တပ်နဲ့ချစ်ချီရင်းနေတဲ့ဆက်ဆံရေးကိုဘာကြောင့်ဆက်ပြီးထိမ့်သိမ်းလိုရလဲဆိုတာနဲ့ပတ်သက်ပြီးမိုဒီမှာအကြောင်းပြချက်တွေအများကြီးရှိနေပါလိမ့်မယ်အိန္ဒိယနိုင်ငံကမြန်မာနိုင်ငံနဲ့မိုင်ပေါင်း1000ရှည်တဲ့နယ်နိမိတ်တစ်လျှောက်ထိစပ်နေပြီးပါကစ္စတန်နဲ့တရုတ်လိုအဆင်မပြေတဲ့ဆက်ဆံရေးမျိုးထပ်မဖြစ်စေချင်ပုံပါပဲနောက်ပြီးမြန်မာနိုင်ငံရဲ့နယ်စပ်ဒေသတွေမှာနာဂါလန့်အမျိုးသားဆိုရှယ်လက်ကောင်စီ NSCN လိုခွဲထွက်ရေးအဖွဲ့တွေကအိန္ဒိယကိုတိုက်ခိုက်နေကြပါတယ်အာဏာမသိမ်းခင်တုန်းကတော့ခွဲထွက်ရေးသမားတွေကိုအိန္ဒိယနဲ့မြန်မာစစ်တပ်တို့ပူးပေါင်းပြီးစစ်ဆင်ရေးတွေဆောင်ရွက်ခဲ့ပါတယ်။ဒီလိုခွဲထွက်ရေးအဖွဲ့တွေပြန်ပြီးလှုပ်ရှားလာမှာကိုအိန္ဒိယကစိုးရိမ်နေပါတယ်။နောက်ဆုံးကတော့အိန္ဒိယနိုင်ငံအနေနဲ့မြန်မာစစ်တပ်ကိုကလန့်ကဆန်မလုပ်ဘဲအရင်လိုပဲရင်းနှီးနှီးဆက်ပြီးဆက်ဆံသွားမယ်ဆိုရင်စီးပွားရေးအရာအကျိုးရှိပါလိမ့်မယ်။မြန်မာနိုင်ငံမှာတဘာဝတံငွေရေနံနဲ့ရှားပါတတ်တို့အပါအဝင်အိန္ဒိယရဲ့နည်းပညာမြင့်ဆက်မှုလုပ်ငန်းတွေအတွက်အသုံးဝင်မဲ့တဘာဝအရင်းမြစ်တွေရှိနေပါတယ်။မြန်မာနိုင်ငံမှာတည်ငြိမ်တဲ့အစိုးရတည်းရဲ့တည်ထောင်ရေးကချင်းပြည်နယ်နဲ့ရခိုင်ပြည်နယ်ကိုဖြတ်သန်းမောင်းနေနေတဲ့
အိန္ဒိယရဲ့ကလတာဘတ်ပေါင်းဆောင်တည်ယူပို့ဆောင်ရေးစီမံကိန်းနဲ့အိန္ဒိယကနေထိုင်းနိုင်ငံထိဒိုးချဲ့သွားမယ်။တောင်းနိုင်ငံဝေးပြေးလမ်းမှာစီမံကိန်းပစ္စည်းပို့ကလည်းရေးကြည့်ပါတယ်။တကယ်လို့ဒါအိန္ဒိယအနေနဲ့မြန်မာစစ်တပ်ကိုလက်နက်ဆက်ပြီးထောက်ပံ့နေသလိုစစ်ကောင်စီဘော်ပိတ်ဆို့ရေးယူမှုတွေကိုဆန့်ကျင်သွားမယ်ဆိုရင်အိန္ဒိယနိုင်ငံရဲ့ရည်ရွယ်ချက်တွေမြန်မြန်ပ
ဒီလိုသဘောထားမတူတာကနှစ်နိုင်ငံအတွက်တော့စိတ်အနှောက်အယှက်ဖြစ်စရာပါပဲ ဆလဘီ ဒီမော့ဆိုမျိုးနယ်တဲ့ကိုစစ်ကောင်စီတပ်ကတင်ကားတွေတုံပြီးစစ်ကြောင်းထိုးဖို့ပြင်ဆင်နေတဲ့တဲ့မှာကြားပြည်နယ်ဒီမော့ဆိုမျိုးနယ်တဲ့ကိုစစ်ကောင်စီဘက်ကတင်ကားတွေအပါအဝင်ဆင့်အားတွေထပ်မံတိုးချဲ့လာပြီးစစ်ကြောင်းထိုးဖို့ပြင်ဆင်နေတယ်လို့ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်ကပြောပါတယ်စစ်ကောင်စီတပ်ကစစ်ကြောင်းထိုးဖို့အတွက်တင်ကားတွေဟာလွိုင်းကော်ဒီမော့ဆိုမျိုးပြဲသ
lo, dimoso PDF dren pian jai tawen khan UKN ga so ba de. Da pian, sit kaun si tat ha, dimoso dwai ga pouman kin poun cha de jee ywa rui ma le, tet yin a 30 ga ni 50 law thi phit tin tha bi, sit yee pian center rui lou saung tha de lo tu ga pyo ba de. Sit yee tin ma ni de dimoso myo ne de ga te su le, kong da ne dong gan kha jee ywa pat rui ma le. Pi ga de December dutiya pat dong ga, sit ga 55 si law ne in a phit tin tha de lo ti ya ba de. Let shi ma KNE PNE SOYA GA OUSAN BI, KNE DEMRO KE, KNE MYOTA MIA KAKOE TE KNDF GA, DIMOSU MYUNE DUENSHI LUANGKO SAMPYA CHAO MAI, DODAMA JI BOLAKE LANGGO YAYI PAY THARE LO THOPYAN THA BARE, ERI LANGUI GO DIZEMBALA NASA CHAWENI GARE GA PAY LAI DA PYAPI, DIDAGAN PIDURUE DWALA RA MALO PONE, LANPAY THA JAI MA SATAO KONDUI ZETE MAYAUN CHABO LE THOPYAN CHAMA PAPYA THA BARE, KIA PINE MA, SIDA ANA TEMBI NAO TAI PUERWI CHAO, Dedakan pido na tayin cho ha neya song kwa trapi ni api. Luta jen sa na thao thamu sa ya aku nirwe lo ane de lo. Se chao aku ni bine dure si ka tiya bare. Salabi, ne piro bawe, nangan doo, sita, jene wana miya yi long chong yi atu dhri piu ya ne. Pa se bong dhri ta yan sikong si ka liyo wa dhri becha thao piyan lai de dhre ma. Ne piro bawe wanji ta na yong miya duen. Nite gu ka la ne nite gu acho ka la miya duen. Pase bone pokwe takai mumia pilana na jao. Tri tajabo sikong siga, tu liu wet ri beja dia topian la jang tia bare. Nepiro gongsi, pine dang sikong si yomia bawe. Nanga dwoshi sita, jete yemia. Wenjitana yomia tando, jen liu wet nyon jajago, jibo pepo topian jen pijang tia bare. Nanga dwoshi wenjitana mia. Ocho mune mimiashi. Kei mune yakwamiashi. Wenamiane midazu mia yi longjong yi a toki yu buja yam. Pase mea pepo lalien lwergu lakhan jimma piube. La po du go pwen pao piata khaimbi maata lakhan yen. Longchong yi tithri pien ni tanja yen nyon jache thokpian lai chen piate lo tiya baare.